ိတ်ဆင်းရအောင်မဲမင်္ဂလာပါရှင်မြန်မာနော်လဲဆောင်မပြန်လဲကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့မှာတော့ဝေဖန်မှုတွေများနေပေမဲ့ဘသူကိုမှခရီးမဆိုင်ပဲအချစ်ရဲ့လမ်းကိုရွေးချယ်သွားတယ်တတရမြောက်အိမ်တော်နဲ့ယနေ့မှာတရားဝင်လက်ထပ်လိုက်ပြီးဖြစ်တဲ့ရွှေဤသိန်းနဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ရှင်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြည်ပမှာစိတ်ဝင်စားမှုမြင့်တက်နေကြတဲ့ဆယ်လီတွေရဲ့အကြောင်းတွေကိုစင်စမပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့ channel ကိုမျက်ခြေမပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ရဲ့နေအောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ပရိသတ်များရှင်အဆိုတော်ရွှေဤသိန်းနဲ့ဟာနိုဝင်ဘာလ၄ရက်နေ့မှာနှစ်ဖက်သုံးမိဘများရဲ့ရှေ့ပေါ်နှစ်ဦးသဘောတူမင်္ဂလာလက်မှတ်ရေးထိုးခဲ့ကြတာဖြစ်ပါတယ်အဆိုပါအကြောင်းနဲ့ပတ်သက်ပြီးရွှေဤသိန်းနဲ့ကနှစ်ဖက်မိသားစုတွေရဲ့သဘောတူခွင့်ပြုမှုနှစ်ဦးသဘောတူညီမှုနဲ့တူရုံးဖွင့်ရက်လည်းဖြစ်ပွဲအားရက်လည်းအချိန်တူလို့တရားဝင်လက်မှတ်ထိုးပစ်ခဲ့ပါပြီလို့သူမရဲ့လက်ရှိသုံးပြနေတဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာရေးသားဖော်ပြလာခဲ့တာပဲဖြစ်ပါတယ်ရှင်ဒီတနုပညာရှင်ရွှေဤသိန်းနဲ့မင်္ဂလာတည်းမှာတော့နှစ်ဖက်မိသားစုတွေရဲ့သဘောတူခွင့်ပြုမှုနှုတ်ဦးသဘောတူညီမှုနဲ့တူရုံးဖွင့်ရက်လည်းပြပွဲအားရက်လေးကိုအချိန်လိုပြီးတရားဝင်လက်မှတ်ထိုးဖြစ်ခဲ့ပါပြီ။အဆဆအစီစဉ်ပေးတဲ့အဖေ dress ကစချုပ်ပေးကြတဲ့ချစ်ရောင်မလေးများ makeup စပင်အလှဆုံးဖန်တီးပေးပါတော့ချစ်သူလေးညီညီမောင်ဆန်းညောင်းကူညီပေးခဲ့ကြသူတူတယောက်ကိုပါမကြအောင်ကျေးဇူးတင်ရှိပါကြောင်းနဲ့အဓိကစာကျွန်းကတော့သူမရဲ့ဘဝတရားရီကိုအေးချမ်းသောမြစ်တာတွေနဲ့လုံးချုံစီသောသူမအာကိုတကြီးခုတ်ဝေမိသောရင်ခွေတစ်ခုကိုအဆဆယုံကြည်ရင်သက်သာရှိသောစဏတတ်သောစင်နီကောင်တယောက်ဖြင့်အမြဲအနားမှရှိနေပေးပါမယ်လို့ကတိပေးပါတဲ့ချစ်ခင်မွေးရေဆိုပြီးပွဲရီဆက်နေလို့ဟန်နီမွန်းကိုတော့အကျွေးမှတ်ထားတော့ဆိုပြီးရေးသားထားတာကိုမြင်တွေ့ရပါတယ်ရှင်တပင်လဲတပင်ထူးဆိုတဲ့စကားအတိုင်းလက်ရှိတွဲနေတဲ့ချစ်သူနဲ့တရားဝင်လက်ထပ်လိုက်သူကတော့တတိယမြောက်မင်္ဂလာဆောင်ကိုကျင်းပလိုက်တဲ့ရွှေဤသိန်းနဲ့ပဲဖြစ်ပါရဲ့ရှင်လူမှုကွန်ရက်ပေါ်မှာတော့အိမ်နောက်ဆက်30တိုင်တိုင်းမင်္ဂလာဆောင်ပြီးတခန်းတနားလက်ထပ်လိုက်တဲ့ရွှေဤသိန်းနဲ့တရင်ဟောင်းဝေဖန်မှုတွေအများပြားနဲ့ကြုံတွေ့နေရပါတယ်အစကဝေဖန်မှုတွေရှိနေခဲ့ပေမဲ့လည်းနောက်ပိုင်းမှာတော့လက်ခံလာခဲ့ပြီးပူပြီးလေသူတို့ဘဝလေးဟာပျော်ရွှင်စရာကောင်းလာခဲ့ပါတယ်လူမှုကွန်ရက်မှာလည်းပုံရိပ်လေးတွေချို့ကိုမပြတ်တင်ပေးလေရှိပြီးအခုတခါမှာတော့နှစ်ဖက်မိသားစုမိဘတွေရှိမှာပဲတရားဝင်လက်ထပ်လိုက်ပြီးဖြစ်ပြီးပျော်ရွှင်နေတဲ့ပုံရိပ်စီတွေနဲ့ကြည်နူးစေခဲ့တာပဲဖြစ်ပါတယ်ရှင်ပရိသတ်များရှင်ဆက်လက်ပြီးသူမကိုဝေဖန်တိုက်ခိုက်နေသူတွေကိုလည်းအစိုးရရွှေသိန်းနံကတော့ရောင်းနောက်စတုံးမှာကထိန်လူပုံကြီးတွေနဲ့ညဝေလာပြန်ပါတယ်အစိုးရရွှေသိန်းနံရဲ့ပျော်ရွှင်စရာကောင်းလာတဲ့အချိန်ခါလေးတွေကိုပုံတွေဝဝေဆဆနဲ့တင်ပြလာတာပါပုံထဲမှာတော့ပျော်ရွှင်နေတဲ့ရွှေသိန်းနံနဲ့တူသူမရဲ့လက်တွဲပေါ်မျိုးသားနဲ့တူဗီဒီယိုဖိုင်တိုလေးတွေကိုညဝေခဲ့ပါတယ်အပျော်တွေညဝေရင်ဘဝရဲ့ပထမဆုံးရောင်းနောက်စတုံးမှာကထိန်ပွဲအလူလေးပါလို့သူမချစ်ပရိသတ်တွေကိုမျှဝေပေးလာတဲ့ရွှေသိန်းနံရဲ့စကားတန်ချိုကိုလေးနားဆင်ကြကြပါကြလားရှင်။အော်အိမ်တော်ရှင်မင်းမတိုင်းကခံစားချက်ဒီချစ်ပုံချင်းနေလားမတူရဲ့မတူကြမှာပေါ့နော်။အာဘယ်သူမှတော့တင်းသေးတယ်။အာ7ပုံပုံ9ပုံခွဲ9ထက်ကမှ9ပုံပေါ့။အဲ့ပုံကတော့ဒီမှာလက်ချက်ကပျော်ရွှင်မှုမျိုးငြိမ်းချမ်းမှုမျိုးတာယာမှုမျိုးကိုဘယ်သူမှကြားချင်မှာမဟုတ်ပါဘူး။တခုရှိတာကတစ်ဖက်တည်းအတ္တကြီးနေလို့မရတယ်လို့နှစ်ဖက်စလုံးအတ္တကြီးနေလို့လည်းမရဘူး။အခုအတ္တကြီးသူ့အတွက်ဖြစ်ရမယ်။သူ့အတ္တကြီးကိုယ့်အတွက်ဖြစ်ရမယ်။အဲဒီလိုမျိုးဖန်ပြရသွားရင်အိမ်တော်ကြီးကတာယာ။ငါကြီးအောင်လို့ပြောင်းနေတရားစကားမပြောဘူး။သူစိတ်ဆိုးနေအမဟီဟီဟီလို့ပြီးရှောင်းသွားလိုက်။ဟုတ်စိတ်ဆိုးတဲ့အချိန်မှာကိုယ်ဖုန်းပြောတဲ့ခါရီတွေကအိမ်တော်ရှင်တွေတော်တော်များများပါလိမ့်။အော်ရွှေချစ်ပြီလို့ပြောင်းနေတရားပြန်လို့မရလို့ဒါပြန်ချစ်လိုက်ကြတာ။ဒါပေမဲ့ပြောင်းလိုက်တဲ့စကားလုံးကြီးရင်ပတ်ထဲကြံကြံခဲ့တဲ့အဲ့တော့အဲ့ဟာကြောင့်လူမျိုးလေးတွေပေါ့နော်အာပြောပြတာပေါ့တော့လူလဲဖြစ်ဖြစ်အင်တော်ရှင်တိုင်းစိတ်ချမ်းသာနေစင်လေအာဒီကတော့အင်တော်ရှင်အမျိုးသမီးတွေပေါ့အမျိုးသမီးတွေကမိဘတွေညီကိုမောင်မတွေကိုဆော့ပြီးဒီလူသားတွေဘဝတွေကိုစုံပြစ်ဝင်ကြရတာမို့လို့ဒီအင်တော်ရှင်မိန်းမတွေစိတ်ချမ်းသာနေစင်တဲ့ဒါကြောင့်ပါဟုတ်ကဲ့ပါအမအနောက်ကတော့အမရဲ့စကားလုံးတစ်ခုဆိုရင်ချိုကိတ်ပြတော့မှကျတဲ့တင်းလုံးရေးကြတဲ့စကလုံးပေါ့လေဒါကီးဘုတ်ဖိုက်တာရောင်းချားရင်ချောင်းပေါ့အဲ့ဒါဒီနဲ့ပြောပြပါအောင်ဘလို့ကြောက်ရင်းချင်ဟုတ်ပါဘူးဘာလို့လဲပုံမြင်ရတာပေါ့နော်ဘာလဲဖြစ်ဖြစ်လေအမအနေနဲ့ရတော့လေမိန်းမတစ်ယောက်ကကိုချောက်ပေါ်ကိုရက်တည်နေပြီကိုချောက်ပေါ်မှာကိုအကောင်းကောင်းရက်တည်နိုင်တယ်ဘယ်နှချိန်နဲ့ပြူလဲပြူမမရက်ဖို့ကြိုးစားနေတယ်မိန်းမတစ်ယောက်ဆိုရင်အမအရန်ချီးချီးရဲ့အမကုန်းကြီးလေအာပို့ပြီးတော့လည်းမိတာပို့ပေးဖြစ်တယ်။ဒါကြောင့်လည်း तू အောင်မြင်ပါစေ။ तू ပို့ပြီးတော့အောင်မြင်ပါစေ။
သူလုံးသမားကြီးဖြစ်ပါစီအများနဲ့မြစ်တာဟုတ်ပြီဖြစ်တယ်ဘာကြောင့်လဲဆိုတော့မိမတယောက်ဟာလဲပြုတ်သွားကြတာများတယ်တခုခုဖြစ်ပြီးရေးဆိုမိမကြီးကပြော့တယ်လဲပြုတ်သွားတတ်တယ်နောက်တော့ပေါ်ဆိုးလာကအဲ့လိုမျိုးတိုက်ခိုက်တတ်တဲ့မိမစိတ်ရှိတဲ့ယောက်ျားတွေနဲ့တွေ့ဘူးကြတဲ့မိမတော်တော်များများဟာခန္ဓာရည်နဲ့တင်းခံနိုင်တာနည်းတယ်ဟုတ်တော့အဲ့လိုမျိုးအမျိုးသမီးတွေကမလဲမပြူထပ်ထပ်ပြီးတော့လဲမပြူသွားစေချင်ဘူးမလုံလဲမလုံစေချင်ဘူးနောက်တစ်ခါဘာလဲဆိုတော့ဒီတရားကတောင်းတဲ့ကြောင်းဟာရည်ဆက်ပါရင်ဆုံးကြတယ်ဒီဆက်ကုန်ရင်ကျွဲသွားကြတယ်အဲ့တော့ဘယ်အရာမဲတဆိုတိမ်ခွဲရှင်ခွဲတစ်ခုခုတော့ကျွဲကြမှာပဲပေါ့နော်အဲ့တော့အဲ့ဒီဟာကြီးကိုကိုယ်စိတ်ထဲကဘယ်လိုကောင်းမလဲသူကောင်းမှာမလားလို့လားသူကြီးပွားတာမလားလို့လားအဲ့ဒီစိတ်ယူနဲ့လိုက်တိုက်ခိုက်ဖို့ဆိုတာအမလို့မိမတော့အမမတွေးချင်ဘူးတွေးလည်းမတွေးဘူးမတူရဘူးဘာလို့လဲဆိုတော့သူကောင်းစားလေအဲ့ဒါသူ့ရဲ့ကုသိုလ်ကဟုတ်သူချမ်းသာသွားရင်အဲ့ဒါသူ့ရဲ့ကုသိုလ်ကဟုတ်ဒီတယောက်ကကိုယ်နဲ့ရေစက်ပြသွားပြီဆိုရင်အဲ့ဒီလူကောင်းကောင်းဆူဆူစိတ်ဝင်စားစရာအကန့်ကိုမရှိတော့တာဒါဟာမိမပီတာတဲ့မိမမဟုတ်ဘူးလို့လည်းပြောအမကအမရောစိတ်ကူကယောက်ျားဆန်တာလားတော့မသိဘူးမာကြောတယ်ဟဲ့ဘူးမကြည့်တာဘာကြီးချင်းနေချင်းနေစိတ်မဝင်စားတော့တာအဲ့လိုမျိုးလေးပဲဖြစ်စီစင်တယ်ပေါ့နော်။အာဘာလို့ဖြစ်ဖြစ်ချိပြီးတော့လဲဟိုအဲ့အမှုညာရှင်ချင်းချင်းဆိုပုံပြီးကိုချင်းစားတယ်။ရက်တီကအင်မတန်ခက်တဲ့ကာလာကြီးမှာဘလို့ကြိုးစားရက်တီနေရတယ်လေ။သူရာရဲ့နောက်ပြီးတော့ကျမ်းမာကြီးချုံချွတ်တဲ့တဲ့မိန်းမတယောက်ဆိုရင်ပုံပြီးတတိထားပြီ။အဲ့လိုအမကိုယ်တိုင်ကျမ်းမာကြီးအရန်ချွတ်တဲ့တဲ့မိန်းမဖြစ်တဲ့အတွက်ပုံပြီးတော့မိန်းမချင်းကိုချားတယ်ပေါ့နော်။ဒါကြောင့်မို့လို့အဲ့လိုမတိုက်ခိုက်ကြစေချင်ဘူး။ဟိုသူကသူလဲတိုက်တယ်ငါလဲတိုက်တယ်ဆိုရင်တော့တမျိုးပေါ့။အဖေအဲ့လိုမတက်လူတယောက်ကိုမတိုက်စေချင်တာဒါပဲဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်ဒီအချိန်ပြည်ပြီးနာဆင်ကြည့်ရှုပေးခဲ့ကြရတယ်ပရိသတ်တူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါမယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုအမြင့်ဆုံးပိုင်ဆိုင်နိုင်ကြပါစေရှင်